ဒီနေ့ငါပြောပြမယ့်အကြောင်းကတမိုင်းမှာအကြီးကျယ်ဆုံးလွဲချုံမှုအကြောင်းပဲမင်းတို့ကိုငါတိုင်းမချင်းလေးတစ်ခုပေးလိုက်မယ်ကွာ1950ခုနှစ်လောက်ကိုပြန်သွားကြည့်အောင်အဲ့ဒီအချိန်မှာမင်းကနိုင်ငံတကာစီးပွားရေးပညာရှင်တယောက်အနေနဲ့အာရှမြေပုံကိုဖြန့်ချလိုက်ကွာပြီးရင်မေးခွန်းတစ်ခုမေးမယ်ဒီအရှိတောင်အာရှမှာနောက်နှစ်50-60နေဘယ်နိုင်ငံအချမ်းသာဆုံးဖြစ်မလဲလို့မေးကြည့်လိုက်အဖြေကဘာဖြစ်မလဲသိလားမြန်မာပြည်ကွာအဲ့ဒီခေတ်ကမြန်မာပြည်ဆိုတာအာရှရဲ့စပတ်ကြီးလင်းကမ္ဘာစံတင်ပို့မှုထိပ်သီးကျွန်းသစ်လားကမ္ဘာဈေးကွက်ရဲ့85%ငါတို့စီရထွက်တာရေနံကြောက်မြတ်တဘာဝဓာတ်ငွေမြေကြီးကိုဒုံးနဲ့ထိုးလိုက်တော့ရွှေထွက်မလားအောင်းမရလူမှုရေးချိန်တွေကိုကြည်အောင်မလားရန်ကုန်မြို့ဆိုတာအဲ့ဒီခေတ်ကလန်ဒန်တို့ပဲရစ်တို့နေတော့ရှင်လို့ရရဲ့ Cosmopolitan City ကြီးလေဆိပ်ဆိုရင်အာရှမှာအကောင်းဆုံးနဲ့အစီအကားဆုံးပဲနိုင်ငံသားခီးတဲ့တွေကရန်ကုန်လေဆိပ်မှာဆင်း Strand Hotel မှာတဲပဲဂူကလပ်မှာကော်တေးတောက်ပြီးတော့ပန်းဖြေကြတာဒီပညာရေးမှာဆိုရင်လည်းရန်ကုန်တက္ကသိုလ်ဘွဲရဆိုတာအာရှမှာ top class ပဲအိန္ဒိချင်းနိုင်ငံအကြောင်းသားတွေရန်ကုန်မှာကျောင်းလာတက်ဖို့အိမ်မက်မှတ်ကြတဲ့ခေတ်ပေါ့အဲ့ဒီအချိန်ကစင်ကာပူကဘာရှိလဲဘာမှမရှိဘူးတကယ်ဘာမှမရှိတာတောက်စရာရေချိုတော်ကိုယ့်ဘာသာမရှိလို့မလေးရှားစီကနေပြီးတော့အဝေတောက်နေရကျွန်းသေးသေးလေးသူတို့ခေါင်းဆောင်လီကွမ်ယူကိုယ်တိုင်ဟာငါတို့နိုင်ငံရှွန့်အိမ်မှာကွာလို့အားငယ်ခဲ့ရနေရတန်ရဇာတာတုံညလူမျိုးရေးထိခဲုံနေရတယ်ခဏဖြစ်တယ်နိုင်ငံတကာအသုံးသက်တာဒီနိုင်ငံကြခံမှာမဟုတ်ဘူးတဲ့ဒါမဲ့ဒီနေ့2024ကိုပြန်ကြည့်လိုက်အဲ့ဒီရှွန့်အိမ်လေးကကမ္ဘာအချမ်းသာဆုံးထိပ်သီးနိုင်ငံဖြစ်သွားတယ်လူတို့ချင်းဝင်ငွေ GDP per capita ဒေါ်လာ8000ခွဲကျော်တယ်ငါတို့ရွှေနိုင်ငံကြီးကတော့ပြည်တွင်းစစ်မီးနဲ့စင်ရဲမွဲတေမှုနဲ့ဒေါ်လာ1000ဝန်းကျင်မှာရုန်းကန်နေရတော့မယ်ဒါကကန်တရားလားမဟုတ်ဒါရွေးချယ်မှုပဲဒီကွာခြားချက်ကြီးဘယ်လိုဖြစ်လာလဲဆိုတာငါတို့တမိုင်းရဲ့နောက်ကွယ်က mindset တွေကိုခွဲစိတ်ကြည့်အောင်မျက်ရည်နဲ့မာနအလှည့်ပြောင်း1960ကာလတွေမှာစတာဒီနေရာမှာပေါ်ရင်းတစ်ခုကိုရှင်းကြည့်စေခြင်းတယ်1965ဩဂုတ်လ9ရက်နေ့စင်ကာပူမှာလီကွမ်ယူကသတင်းစာရှင်းလင်းပွဲလုပ်တယ်ပုံမှန်ဆိုလို့ရှိရင်ဒါလွတ်လပ်ရတဲ့ခေါင်းဆောင်တွေကရင်ကော်ပြီးကြွေးကြော်ရမှာဒါပေမဲ့လီကွမ်ယူကကင်မရာရှေ့မှာမျက်နှာကြီးနီးရဲပြီးတော့ရှိုက်ကြီးတင်ငယ်ငိုတော့တာပဲဟန်ဆောင်ငိုတာမဟုတ်ဘူးနော်သူ့ဘဝမှာအကြီးမားဆုံးသော inquest ဗျာပါတာနဲ့ရင်ဆိုင်လိုက်ရလို့ငိုတာဘာလို့လဲဆိုတော့သူတို့ကမလေးရှားနဲ့ပေါင်းကျင်လျက်သားနဲ့အကန်တော့ခံလိုက်ရလို့လီကွမ်ယူခေါင်းထဲမှာဝင်နေတာက survival anxiety ရှင်သန်ရက်တီရဲ့စိုးရင်စိတ်သူသိရဒီကျွန်းမှာတောက်ရင်တော့ကိုယ့်ဘာသာမရှိဘူးမလေးရှားပိုက်ကောင်းပိတ်လိုက်ရင်စင်ကာပူလူလူငတ်သေးသွားနိုင်တယ်တဲမရှိဘူးမြေမရှိဘူးစစ်တပ်ဆိုတာဝေလာဝေးဘေးမှာမလေးရှားနဲ့အင်ဒိုနီးရှားဆိုတဲ့အကိုကြီးနိုင်ငံတွေကဝိုင်းထားတာငါတို့ကငမန်းနေကြတဲ့ပဇွန်စိတ်လေးလိုဖြစ်နေပြီဘလို့အသက်ရှင်မလဲဆိုတဲ့အကြောက်တရားသူ့ကိုနင်းမအိမ်ညာမိတ်ဖြစ်စေဒါမဲ့အဲ့ဒီကြောက်စိတ်ကပဲစင်ကာပူကယ်တင်လိုက်တာသူတို့ကကဘာကြီးကိုအသေးအံလိုက်ကြည့်ငါတို့အသက်ရှင်ခြင်းကဘာကြီးတို့အသုံးဝင်တဲ့လူ relevant ဖြစ်အောင်နေရမယ်ဆိုပြီးတော့တောက်လျှောက်ပြုပြင်ပြောင်းလဲတော့တာဒီချိန်မှာငါတို့မြန်မာပြည်ပြောင်းကင်မရာလေးလှည့်ကြည့်လိုက်1960နှစ်မှာအာနာသိမ့်ပြီးတော့ဗိုလ်ချုပ်ကြီးနေဝင်လိုင်းကလီကွမ်ယူနဲ့ပြောင်းပြန်ပြီငါတို့ရဲ့လမ်းကြောင်းကမာနာ hubris ပေါ်မှာအခြေခံတယ်ငါတို့စီမှာအကုန်ရှိရကွာဆန်ရှိရရေနံရှိရကြောက်တံပဒံများရှိကဘာကြီးကိုဂူးဆိုင်ကြမလို့ပေါ့ကွာတကားပိတ်ကိုယ့်ဘာသာနေမယ်ဆိုတဲ့မန်တက်မှုပေါ့အဲ့ဒီမှာနမဲကျော် Burmese way to socialism မြန်မာနီးမြန်မာဟန် socialist နဲ့ဆိုတာကြီးပေါ်လာတာပဲရလက်ကဘာလဲသိလားတိုင်းပြည်သွေးကြောတွေဓာတ်နဲ့လှိဖြတ်လိုက်သလိုဖြစ်သွားတာပဲဦးနေဝင်ပြည်သူပိုင်းသိမ့်မယ်ဆိုပြီးအမိန့်ထုတ်လိုက်တာဗန်ကြီးတွေစက်ရုံကြီးတွေနဲ့မကောက်နော်လမ်းမေးကွန်းရဆိုင်ဘဲကင်းဆိုင်မဟင်းကားဆိုင်အစပြီးပြည်သူပိုင်းသိမ့်ပလိုက်တာအိန္ဒိယຫນွယ်ပွားတွေတရုတ်ຫນွယ်ပွားစီးပွားရေးသမားတွေပညာရှင်တွေ3သိန်းလောက်နိုင်ငံကားတွေမောင်းထုတ်ပလိုက်တယ်သူတို့ထွက်သွားခိုင်းတော့ပတ်စံဘလောက်ပဲယူသွားခင်ပေးလေသိတာလူတယောက်ကို85ကျပ်ဒါမှမဟုတ်100တန်တရွတ်ပဲယူသွားခင်ပေးတာတစ်သက်လုံးရှာလာတဲ့စီးစိမ်တွေထားခဲ့ပြီးတော့ဝေထားတဲ့အဝေးတဲကိုတခုနဲ့ထွက်သွားတာပေါ့ကွာမင်းစဉ်းစားကြည့်အဲ့ဒီလူတွေကကုန်းတဲ့တွေဗန်လုပ်ငန်းရှင်တွေစင်းကင်တွေသူတို့မောင်းထုတ်လိုက်တော့တိုင်းပြည် software ကြီးပြတ်သွားသလိုဖြစ်တာပေါ့သူတို့နေရာမှာဘယ်သူတွေဝင်ထိုင်လဲဆိုတော့စီးပွားရေးကြောင်းနားမလဲစစ်ဘိုးတွေတက်ကြတွေကဆိုင်ထိုင်မျိုးဈေးရောင်းကြတော့တာပဲစန်ဆက်ကိုတနက်ကင်တဲ့လူကမောင်းတော့ဆက်ပြတ်တာပေါ့ကွာပြည်သူဆိုင်ဆိုတာပြီးပေါ်လာတယ်ဆိုင်နာရှိရပစ္စည်းဆိုတာမရှိဘူးအာရှရဲ့စပယ်ကြီးကကိုပြည်သူတော်ကိုပြန်မကြွေးနိုင်တဲ့အဆင့်ကိုချက်ချင်းကိုရှော့ကြသွားအဲ့ဒီမာနာကြောင့်ပဲ Mexican Fandango The Mexican Secrets ဒီနေရာမှာသမိုင်းဆရာတွေတိတ်မပြောတယ်ဒါမဲ့ Hollywood ရုပ်ရှင်ရိုက်လို့ရလောက်တဲ့ show ဝက်ချက်တစ်ခုငါပြောပြမယ်ဒါကစင်ကာပူဆိုတဲ့နိုင်ငံဘလောက်တေမထူးနေမတူ depress ဖြစ်ခဲ့လေဆိုတာနဲ့ဘလောက်ရေလေချမ်းနဲ့ဆုံးဖြတ်ချက်တွေချခဲ့လေဆိုတဲ့တာတကပဲလွတ်လပ်ရသစင်ကာပူမှာစစ်တပ်ဆိုတာနာမည်ပဲရှိတယ်တကယ်တမ်းဘာမှမရှိဘူးရဲတပ်ဖွဲ့တော့ကောင်းကောင်းမရှိတာလီကွမ်ယူကကဘာကြီးကိုကူညီလှမ်းတောင်းတယ်အိန္ဒိယကိုတောင်းတယ်အီဂျစ်ကိုတောင်းတယ်ဘယ်သူကမှမကူညီရဲဘူးဘာလို့လဲဆိုတော့စင်ကာပူကိုကူညီလိုက်ရင်မလေးရှားနဲ့အင်ဒိုနီးရှားစိတ်ဆိုးမှကြောက်လို့လေ
နောက်ဆုံးတော့လီကွမ်ယူမှာရွေးစရာလမ်းမရှိတော့ဘူးအစ္စရေးစီကိုစာပို့လိုက်ရအစ္စရေးကချက်ချင်းပဲ yes လို့ပြောတယ်ဒါပေမဲ့ပြဿနာအကြီးကြီးပဲတငယ်ချင်းတော့အဲ့ဒီခေတ်မှာမလေးရှားနဲ့အင်ဒိုနီးရှားဆိုတာဒါမွတ်စလင်ကဘာအမာခံနေအစ္စရေးဆိုတာသူတို့ရဲ့မဟာယန်သူစင်ကာပူမြေပေါ်မှာအစ္စရေးစစ်သားတယောက်ယောက်ရှိနေတယ်ဆိုတဲ့သတင်းသာပေါက်ကြားသွားရင်ဂျီဟတ်စစ်ပွဲဆင်နွှဲပြီးစင်ကာပူဝိုင်းချေမှုန်းကြတယ်ဒါနဲ့စင်ကာပူခေါင်းဆောင်တွေကကဘာအဆင့် bluff လှည့်ကွက်တစ်ခုကိုခင်းလိုက်တယ်အစ္စရေးကလာတဲ့စစ်ဘက်အကြံပေးဗိုလ်ချုပ်ကြီးတွေကိုအရက်ဝတ်တွေဝတ်ခိုင်းနေကွာအစ္စရေးရဲ့အသားညိုတူတူဆိုတော့ဒါရုတ်တရက်ကျရင်တောင်မေကတိုက်သားနေတူပဲလေဒါနဲ့သူတို့မက္ဆီကန်တွေပါဆိုပြီးတော့လိန်ပြောလိုက်ရောသူတို့ကစိုက်ပွဲလာတင်ပေးမက္ဆီကန်ပညာရှင်တွေပေါ့စင်ကာပူမှာတစ်ပင်ဆိုင်မလို့ပေါ့ဆိုပြီးတော့ဒီကဘာလုံးချင်းထဲပလိုက်တကယ်တော့အဲ့ဒီမက္ဆီကန်အတူတွေကပဲဒီနေ့ခေတ်ကဘာအဆင့်မီတဲ့စင်ကာပူစစ်တပ် SAF ရဲ့ Brown Buff လို့ခေါ်တဲ့စစ်ရေး master plan ကိုရေးဆွဲပေးခဲ့တာဒါကဘာကိုပြလဲဆိုတော့စင်ကာပူကရှင်သန်မှုအတွက်ဆိုရင်မာနကိုအိတ်ထဲခောက်ထည့်တာလိုအပ်ရင်လိမ်မယ်ညာမယ်ခေါင်းငုတ်ခံမယ်နောက်ထပ်တာတကားတစ်ခုပြ1983ခုနှစ်မှာလီကွမ်ယူအင်ဒိုနီးရှားကိုသွားတယ်အဲ့ဒီမတိုင်ခင်ကအင်ဒိုနီးရှားမရိန်းတပ်သား2ယောက်ကစင်ကာပူကမက်ဒေါနယ်ဟောက်စ်ကိုပုံခွဲပြီးတော့အရက်သားတွေကိုတတ်ခဲ့ဖူးတယ်အဲ့ဒီတရားခံတွေကိုစင်ကာပူကကြိုးပေးလိုက်လို့နိုင်ငံချင်းမုန်းနေကြအချိန်မို့လီကွမ်ယူကဆက်ဆံရင်ပြန်ကောင်းဖို့အတွက်ဆိုပြီးတော့ဂျကာတာရောက်တော့ဘာလို့လဲသိလားသူ့နိုင်ငံသားတွေကိုတတ်ခဲ့အဲ့ဒီအင်ဒိုနီးရှားမရိန်းတပ်သားတွေအုပ်ကူမှာပန်းခွေသွားပေးတာမင်းစဉ်းစားကြည့်လေကိုပြည်သူကိုတတ်တဲ့လူသက်သမားကိုဂါရဝပြူကဘလောက်ခံပြင်းစရာကောင်းလဲဒါမဲ့လီကွမ်ယူကငါရဲ့အတ္တအီဂိုထက်ငါနိုင်ငံသားတွေစီးပွားရေးကောင်းမှုကပိုအရေးကြီးတယ်ဆိုပြီးတော့အောင်အီးသိခံပြီးလုပ်ခဲ့တာအဲ့ဒီ pragmatism လက်တွေ့ကျမှုကြောင့်ပဲစင်ကာပူကအိန္ဒိယနဲ့အဆင်ပြေပြီးတော့ကုန်သွယ်ရေးလမ်းကြောင်းနဲ့ပွင့်သွားတာငါတို့စီမှာကျတော့ပြောင်းပြန်ပေါ့ကွာကမ္ဘာစက်ကုန်ပေါ်မှာငါကွဆိုပြီးတော့နေချင်တာမြန်မာနိုင်ငံဆိုတာ Nance Allied Movement ဗမ်းမလိုက်လှုပ်ရှားမှုဥဆောင်တည်ထောင်ခဲ့ founder နိုင်ငံနော်ဒါမဲ့1989ခုနှစ်ဟာဗာနာညီလာခံရောက်တော့ဦးနေဝင်းဟာဒီအဖွဲ့ရဗလိုက်နေပြီငေါင်းနဲ့တန်မနေဘူးဆိုပြီးတော့ကိုထူထောင်ခဲ့တဲ့အဖွဲ့ကနေကိုပြန်ထွက်ပလိုက်တာကမ္ဘာဘဏ်တော့ IMF တို့လိုအဖွဲ့အစည်းရနေလေငါတို့ကသူများပတ်စံမချီဘူးကိုချီတော့ပေါ်ကိုရက်မယ်ဆိုပြီးတော့အဆက်အသွယ်ဖြတ်ပလိုက်တယ်တကယ်တမ်းကျတော့ကိုချီတော့ပေါ်ရက်တာမဟုတ်ပဲနဲ့ကိုချီတော့ကိုရိုက်ချိုးသလိုဖြစ်သွားတာကဘာကြီးကရှေ့ဆက်သွားနေပြီးတော့ငါတို့ကဘမ်ဘူးခတ်တင်ဝါကလကနောက်ွယ်မှာအမှောင်ကျပြီးကြံခဲ့ရောကဲဒီနေ့တော့ဒီလောက်နဲ့ခဏရက်လိုက်မယ်အခုအပိုင်းတင်မှာငါတို့ဘာတွေတွေ့ခဲ့လဲစင်ကာပူကရှင်သန်မှုအတွက်သူ့မာနာကိုချတယ်အစ္စရေးကိုမက္ဆီကန်မာလို့လိမ်ပြီးတော့စစ်တပ်ထောင်ခဲ့တဲ့အကြောင်းတွေငါတို့စီမှာတော့ရှိတဲ့လူတော်တွေကိုမောင်းထုတ်ပြီးတော့တကားပိတ်ဝကတ်ကာလိုက်တဲ့အကြောင်းတွေပြောခဲ့ပြီးပြီဒါမဲ့ဇလန်းကဒီမှာမပြီးသေးဘူးတကယ်အနှစ်ကနောက်လာမယ့်အပိုင်းနှစ်မှာကြံသေးတယ်အပိုင်းနှစ်ကျရင်ငါတို့ဘာကြောင့်ပြောမလဲဆိုတော့ခေါင်းဆောင်တယောက်ကကိုယ်တငယ်ချင်းအရင်ခောက်ကိုတောင်ထောင်ချဖို့ဝင်မလေးတဲ့ logic ရုပ်တိနဲ့ကိုပြည်သူတွေရဲ့ပတ်စံတွေကိုဘေးရင်ရတရားတစ်ခုတည်းနဲ့စက်ကူစုပ်လုပ်ပစ်လိုက်တဲ့ magic အယူသေးမှုအကြောင်းပြောပြမယ်ပြီးတော့လက်ရှိရန်ကုန်နဲ့စင်ကာပူမိုးနဲ့မြေကြီးတို့ကွာခြားသွားတဲ့ပုံရိပ်တွေကိုနှိုင်းယှဉ်ပြအောင်ပါနောက်ပိုင်းကပိုပြီးရင်နာစရာကောင်းသလိုပိုပြီးလည်းသင်ခန်းစာယူစရာကောင်းတယ်မလို့တန်းဆက်ကြည့်ခြင်းတော့မြန်မာအခန်း channel ကို subscribe follow လုပ်ထားဖို့မမေ့နေအောင်ကွာနောက်ပိုင်းမှာပြန်တွေ့ကြမယ်